တ်သက်တာကတော့မအမြဲတမ်း gym ကစားတယ်အားကစားအရန်ကြိုက်တယ်ဟိုငယ်ငယ်လေးကလည်းကိုက sport type ပေါ့နော်အမြဲတမ်းအားကစားလုပ်တယ်ဟိုပေါ့ဘယ်လိုခေါ်မလဲနော်အဲ့ဒါစမ်းမရွေးအတွက်လည်းအရန်ကောင်းတယ်လို့ကိုအလှပအတွက်လည်းအရန်ကောင်းတဲ့အတွက်အမြဲလိုက်စားတယ် main ကလေးတယောက်လည်းဖြစ်တယ်ပြီးတော့ဘယ်လိုခေါ်မလဲ main ကလေးဆိုတာလေအသက်30ကျော်လာပြီဆိုလို့ရှိရင် automatically ဘာလေးပဲဆဆအစီဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခါပါလဲဆိုတော့ကိုကအရန်အစားတော့အရန်မက်တယ်အရန်ကြိုက်တယ် foodie ပေါ့နော်ဖူဒီဖြစ်တဲ့အတွက်ကြောင့်လို့အရန်ကိုဂယူဆိုက်ရတယ်ဂယူဆိုက်ရတယ်ဆိုတာဟိုကိုနည်းနည်းလေးပေါင်ချိန်တက်လာပြီးနည်းနည်းလေးဝါလာပြီးအင်ဂျီကြီးကျက်လာပြီးဆိုရင်တော့ကိုယ့်ကိုပြန်စင်ကြင်လိုက်တယ်ပြင်ပြန်စားတယ်ဆိုတော့အဲ့လိုလုပ်ပြီးတော့ပဲ balance ကိုလုပ်သွားရတာပေါ့နော်အာကစားနဲ့လည်းထိန်းရတယ်ဒါပေမဲ့အရန်ဝါလာပြီးဆိုရင်အစားအသောက်ပြန်ထိန်းရတယ်အဲ့လိုမျိုးညှိပြီးတော့ထိန်းရတာပေါ့ချစ်ချစ်လေးလေးဖြစ်ဖို့ကြတော့ကိုအစားအသောက်နဲ့လုပ်လို့မရတော့ဘူးမရတော့တဲ့အခါကျတော့ဂျင်မိုအဓိကထားပြီးတော့ weight lifting နဲ့ကိုပြန်ပြီးလုပ်ရတာပေါ့နော်ဆိုတော့ဟိုဘယ်လိုခေါ်မလဲဘယ်အရာမဆိုပေါ့ဟိုတစ်ခုခုဟိုအင်းနော်ကွာနည်းနည်းတော့ခံရတာပေါ့နော်ဆိုတော့ပြင်ပန်းခံရတဲ့ဘာညာဆိုတော့အဲ့လိုဆိုရင်တော့ဖြစ်ပါလိမ့်မယ်ဟုတ်ကဲ့မလည်းအဲ့လိုပဲစူးစမ်းပါတယ်ကျမရင်းနဲ့ပတ်သက်လို့ကတော့လယ်လာပြောချင်တာတစ်ခုပဲရှိရယ်ကိုကလယ်လာပေါ့နော်နိုင်ငံခြားမှာဆရာအေးလယ်လာတို့ dietitian ဆရာဝင်မှသင်ပေးထားတာတစ်ခုကဘာလဲဆိုတော့ဒီအမြဲတမ်းနဲ့ဘလိုခေါ်မလဲကျမချင်တယ်ဆိုလို့ရှိရင်ကိုဘာစားလဲပေါ့နော်ကိုစားတဲ့အစားအသောက်ကိုပစတဲ့ဘာထည့်လိုက်လဲကိုဘာကိုကိုကခန္ဓာကိုယ်ရဲ့ကိုထည့်လိုက်လဲပေါ့နော်အဲ့ဒီအစားအသောက်ကအဓိကပဲပေါ့နော်ကိုကဟိုစီးကြိုသမားဆိုလဲဒီတိုင်းပဲဟိုဘယ်လိုခေါ်မလဲ pressure ပေါ့ blood pressure high blood pressure သမားဆိုလဲအဲ့တိုင်းပဲကိုစားတဲ့အစားအသောက်တစ်ခုကကိုခန္ဓာကိုအများကြီးထိခိုက်နိုင်စေတယ်ထိခိုက်နိုင်စေတယ်လို့ကိုရဲ့အသားအရည်ကိုရဲ့ကျန်းမာရေးကိုလည်းကောင်းလာစေနိုင်တယ်ဆိုစားတဲ့အစားအသောက်တစ်ခုကိုပဲကိုဘာကိုစားနေလဲကိုခန္ဓာကိုအတွက်အဲ့ဒါကောင်းလာကိုမှရှိနေတဲ့ယောဂအတွက်ဒီအစားအသောက်ကကိုစားလိုက်တဲ့အစားအသောက်ကဟိုဘယ်လိုခေါ်မလဲအဆင်ပြေမပြေလာအောင်အမြဲတမ်းစဉ်းစားပြီးမှစားပါတဲ့ဆိုတော့အဲ့ဒါလေးကိုတော့ကိုအမြဲတမ်းဂယူဆိုင်တယ်ဆိုတော့အမေတို့ဘာလို့လဲစီးကြိုတွေဘာကြီးမျိုးရိုးကရှိတော့လေကိုကလုံးဝအချို့မစားတာဆိုတော့အဲ့လိုမျိုးစဉ်းကျင်ပါတယ်ဟုတ်